မင်္ဂလာပါခင်ဗျာ Story Fox မှာကြိုဆိုပါရစေကျွန်တော်ကတော့အစီအစဉ်တင်ဆက်သူ H ပါဒီနေ့ဖတ်ပြပေးမယ့်ဝတ္ထုကတော့ဆရာကြီးရွှေဦးတော်ရဲ့ဦးဆန်ရှားကိုနမူနာယူသောရှင်းနေဆိုရဲဝတ္ထုတော့ပဲဖြစ်ပါတယ်နားဆင်ကြပါအောင်ခင်ဗျာကျွန်ုပ်ဒီ၎င်းစာနှင့်အတူဘူးတွက်ပါရှိသောဖူးစကက်စာရွက်များကိုဖတ်ကြည့်ရာ၎င်းစာတွင်ပါရှိသည့်အတိုင်းစဉ်းစားဆင်ခြင်ပုံနေရာကျလာသည်ကိုတွေ့ရသဖြင့်သွေးတောက်မဂ္ဂဇင်းတိုက်သို့ပေးပို့လိုက်ခြင်းဖြစ်သည်တနေ့သောညနေခင်းအချိန်တွင်လယ်သမားတစ်ယောက်သည်မိမိ၏လယ်ကွက်ထွက်တွင်သွေးကွက်များကိုတွေ့ရလျာလယ်ကွက်မှမူးမြောင်းနှစ်ဘေးတွင်တည်ရှိ၍ရွာနှင့်နှမိုင်ခန့်ကွာလှမ်း၏မူးမြောင်းနှစ်ဘေးတွင်ရှိသောလမ်းကလေးတိုင်းလိုက်သွားသည့်အခါတောင်နှင်းမြောက်ဖောက်ထားသောလဲလန်းကြောင်တစ်ခုနှင့်အဆုံမိလေ၏လယ်သမားသည်သွေးကွက်များကိုမြင်ရသဖြင့်တစုံတရာဖြစ်တတ်ရသည်ဟုအောင်းမေ၍ရွာသို့ပြန်လာပြီးလျင်တကြီးအားတိုင်ကြလျာတကြီးသည်ထိုလူနှင့်အတူလိုက်သွား၍သွေးကွက်များကိုကြည့်ရှုလေ၏၎င်းနောက်တကြီးသည်ရဲဌာနသို့သွား၍တိုင်တန်းလျာရာဇဝဲအုပ်နှင့်ရဲသားတစ်ယောက်သည်၎င်းလယ်ကွက်သို့ချက်ချင်းပင်လိုက်လာကြလေ၏ထိုအချိန်ကနေဝင်လူနီးခဲ့လေပြီရာဇဝဲအုပ်သည်လေကွက်ကိုတေချာစွာကြည့်ရှုသည့်အခါသွေးကွက်များနှင့်ခုံမနှဟောင်းတရံကိုတွေ့ရသည့်အပြင်တစုံတရာသောအရာဝိထုကိုမြေပေါ်၌ဒီယုတ်တိုက်ဆွဲသွားသည့်လမ်းကြောင်းတစ်ခုကိုလည်းတွေ့ရလေ၏ရာဇဝဲအုပ်သည်ဒီယုတ်ဆွဲသွားသောလမ်းကြောင်းအတိုင်းလိုက်သွား၍မူယိုသို့ရောက်သောအခါဘင်းရံနှစ်ခုကိုတွေ့ရှိရလေ၏၎င်းဘင်းလမ်းကြောင်းအတိုင်းလိုက်သွားပြန်သောအခါအထက်တွင်ဖော်ပြခဲ့သောလဲလမ်းကြောင်းသို့ဆက်ရောက်သည့်နှင့်ရာဇဝဲအုပ်သည်ရက်တန့်၍ကြည့်ရှုသည်တွင်ဘင်းလမ်းကြောင်းများသည့်တောင်ဘက်သို့တစ်ကြောင်မြောက်ဖက်သို့တကြောင်လမ်းပေါ်၌ထင်လျက်ရှိသည်ကိုတွေ့ရလေ၏ထိုအခါရာဇဝဲအုပ်သည်မြောက်ဖက်သို့သွားသောဘင်းကြောင်ကိုရှေးဥစွာလိုက်သွား၍ဂိုက်ဒီယာခန့်ရောက်သောအခါဘင်းကြောင်ကပျောက်သွားသည်ကိုတွေ့ရလေ၏တို့ဖြစ်၍ရာဇဝဲအုပ်သည်ယခင်လမ်းဆောင်သို့ပြန်လာခဲ့ပြီးလျင်တောင်ဘက်သို့သွားသောဘင်းကြောင်ရာကိုတဖန်လိုက်ပြန်လျာနှစ်ဖာလုံးခန့်မြတ်ထင်ရှားပေသာပြီးသားစွာမြင်ရပြီးနောက်တပင်အုပ်တအုပ်နီးတွင်ပျောက်သွားသည်ကိုတွေ့ရလေ၏ရှေးသို့ဆက်၍ဘင်းကြောင်ရာမတွေ့ရသည်နှင့်ရာဇဝဲအုပ်မှအခက်ကြုံလျက်ရှိ။တစုံတရာသောသူကိုရိုက်သက်ပြီးမှဒီရိုက်တိုက်ဆွဲသွားခြင်းဖြစ်သည်ဟုတွေးထင်မိတော့လေ။တောင်ဘက်ရောမြောက်ဘက်ပါဘင်းရံပြောင်းနေသဖြင့်ခြေရာမကောင်းနိုင်အောင်ဖြစ်နေ၏။၎င်းပတ်ဝန်းကျင်၌လေခွက်များရှိသဖြင့်ရာဇဝဲအုပ်သည်တဲလွန်စားတွေးရမည်လို့ဟုဟိုမသည်မှလှည့်လည်ကြည့်ရှု၏။တခုသောလေခွက်တွင်မြေကြီးများသည့်ခပ်ပွားရှိနေသည်ကိုတွေ့ရသဖြင့်ရဲသည်မတင်ငါသည်နှင့်တူးဖော်ကြည့်ရှုရတွင်အဝေးထုတ်တစ်ထုံးနှင့်စာရင်းစာအုပ်ငယ်တို့ကိုတူးဖော်တွေ့ရလေ၏။ရဲများသည့်ရွာသားများအား၎င်းပစ္စည်းများကိုပြ၍ထောက်လန်းဆောင်စမ်းရာတွင်မောင်ဘသည်အမည်ရှိဈေးတဲ့တယောက်၏ပစ္စည်းများဖြစ်သည်ဟုပြောကြ၏မောင်ဘသည်ဆိုသူမှာတိုးလီမိုးလီပစ္စည်းကလေးများကိုလက်တွန်းလဲကလေးတွင်တင်၍ရွာနီးချိုးဆက်သို့လှည့်လည်ရောင်းချသောဈေးတဲ့တယောက်ဖြစ်လျာ၎င်းစာအုပ်လေးထဲတွင်ထိုသူ၏လက်ရည်ဖြင့်ရရန်ရှိသောအကျွေးများကိုအမည်နာမများနှင့်တကွမှတ်သားထားခြင်းဖြစ်သည်ဟုပြောကြ၏အဝေးထုံးနှင့်လေခွက်များတွေ့သောလေခွက်မှမူကိုပေါ့ဆိုင်ဆိုသူ၏လေခွက်ဖြစ်သည်ဟုဆို၏ထိုအချိန်ကမိုးချုပ်နေပြီဖြစ်ရဲများသည့်၎င်းညာဖို့တွင်ဆက်လက်၍မဆုံဆန်းတော့ဘဲရွာတကြီးအိမ်၌အိတ်ကြလေ၏အမှုထဲတွင်ဖော်ပြထားသောစစ်ချက်အရာမှာထိုရာဇဝဲအုပ်သည်၎င်းအမှုနှင့်ပတ်သက်၍ဆုံဆန်းထောက်လိုင်းရာတွင်အေးအေးဆေးဆေးအလုပ်လုပ်တတ်သူတယောက်ဖြစ်ဟန်တူ၏နောက်တနေ့၌ရာဇဝဲအုပ်သည်လဲပိုင်ရှင်ကိုပေါ့ဆိုင်ကိုခေါ်ခိုင်းရာရွာထဲ၌ကိုပေါ့ဆိုင်မရှိကြောင်းပြန်ပြောသဖြင့်အမှုဖြစ်ပွားသောနေရာသို့တဖန်ထွက်သွားမည်အပြုတွင်ရွာသားတယောက်ကကိုပေါ့ဆိုင်ပြန်ရောက်လာကြအောင်ပြောသည်နှင့်မိမိထံခေါ်ခဲ့ရန်ဆက်လွတ်လိုက်လေ၏။နောက်များမကြာမီကိုပေါ့ဆိုင်ရောက်လာရာရာဇဝဲအုပ်ကစစ်စေးမင်းမြန်းသည်တွင်ကိုပေါ့ဆိုင်ကဈေးတယ်မောင်ဘသည်ကိုမိမိပင်တက်ကြောင်ဖြောင်းချက်ပေး၍ထိုသူ၏ဝတ်များကိုလေခွက်ထိုင်၌မြှုပ်ထားပြီးလျှင်အလောင်းကိုတော်ရဲနိုင်ရှိသောရေရင်းပြက်ကြီးတစ်ခုထဲသို့ဖြစ်ထားပါသည်ဟုအစ်စ်ခံသည်ဆို၏။ကိုပေါ့ဆိုင်ကရေရင်းပြက်ရှိသောနေရာသို့တေးချသောညွှန်လိုက်သဖြင့်ရာဇဝဲအုပ်သည်ရွာသားအချို့နှင့်ထိုနေရာသို့သွားကြ၍ကိုပေါ့ဆိုင်ကိုမူရဲသားတယောက်နှင့်ထားခဲ့ကြ၏ရာဇဝဲအုပ်အဆိုမှာ၎င်း၌ရဲသားတယောက်ထဲပါသောကြောင့်ရေရင်းပြက်ကြီးရှိသောနေရာသို့ကိုပေါ့ဆိုင်ကိုခေါ်သွားခဲ့လျင်မတော်တဆထွက်ပြေးမည်ဆိုရင်သောကြောင့်တရားခံကိုတကြီးအိမ်၌ထားခဲ့၍ရဲသားအားစောင့်ရန်နေစေသည်ဟုဆို၏ရာဇဝဲအုပ်နှင့်ရွာသားများသည်ရေရင်းပြက်သို့ရောက်လာ၍တန်ချိန်များနှင့်မှွေနှောက်ရှာဖွေသည်တွင်မောင်ဘသည်အလောင်းကိုတွေ့ကြ၏၎င်း၌ထိုလူစုသည်ရွာသို့ပြန်လာကြ၍တရားခံအားရာဇဝဲအုပ်ကဆက်လက်မင်းမြန်းရာတရားခံကလက်တွန်းလဲကိုတပိုင်းစီဖြုတ်ရီဟွက်ထားကြောင်းပြောပြီးလျင်ဟွက်ထားသောနေရာများကိုလည်းညွန်ပြသေးသည်ဟုဆို၏၎င်းအမှုရေအရာမှာရွာသားများသည်ရာဇဝဲအုပ်ထွက်ဆိုချက်ကိုထောက်ခံသည့်အပြင်
၎င်းတို့သည်ကိုပေါ့စိန်နှင့်ညှို့သူရံဖက်များလည်းမဟုတ်ကြချေ၎င်းတို့ကကိုပေါ့စိန်သည်မိမိတို့ရှေ့၌ပင်ဖြောင်းချက်ပေးပါသည်ဟုထွက်ဆိုကြ၏မောင်မတရားတက်ဖြတ်ခြင်းကိုမြင်ရသောမျက်မြင်သက်သေဟူ၍ကမရှိချေထိုအမှုမှာကိုပေါ့စိန်၏ဖြောင်းချက်နှင့်၎င်း၏ညွန်ကြားချက်အရာတူဖော်ရရှိသောလက်တွန်းလဲအိမ်နှင့်ဘေးများသည့်သာလျှင်အကိုအကားဖြစ်နှင့်ချင့်ကြံရန်ရှိလေတော်၏တရားသူကြီးသည်တရားခိုင်၏ဖြောင်းချက်နှင့်လဲတွေ့ဆုံခြင်းကိုလုံလုံသောသက်သေအဖြစ်နှင့်ယူဆ၍လူတက်မှုထင်ရှားသည်ဟုဆိုပြီးလျင်တရားခံပေါ့စိန်အားတေစားတေစီရန်အမိန့်ချမှတ်လိုက်ခြင်းဖြစ်လေသည်တရားခံသည်စီရင်ချက်ကိုမကျေနပ်ဟုဆို၍မန္တလေးဟိုက်ကုတ်တွင်အယူခံဝင်ခြင်းဖြစ်လေသည်ကျွန်တော်သည်အမှုရဲကိုဖတ်ရှုရသည့်အခါအထက်ပါတိုင်းတွေ့ရှိရ၍စင်ကြီးကန်နိုင်သောအချက်ကိုမတွေ့နိုင်ပဲရှိနေ၏တက်တည်များမှလူကောင်းများဖြစ်၍တရားခံပေါ့စိန်နှင့်ရန်ညှိုးရှိသူများလည်းမဟုတ်ချေတို့ရတွင်အမှုခင်းများဖြင့်ပတ်သက်၍ကျွန်တော်သိရှိရသည်များမှာတခါတရံတွင်တချို့လူများသည်ရံညိုးမရှိပဲလျက်မဟုတ်မမှန်ထွက်ဆိုခြင်းများကိုကြုံဘူးသည်ဖြစ်သောကြောင့်ရံညိုးမရှိတိုင်းမမှန်ထွက်လိမ့်မည်ဟုတထေချမယူဆထားကြောင်းကျွန်တော်နားလည်ပါသည်တချို့သောရွာသားများသည်ရဲရရှိများပေါ်တွင်မျက်နှာလှုပ်ခြင်းသည်ဖြစ်၍၎င်းတို့အကြိုက်လိုက်ထွက်ခြင်းများကိုလည်းကျွန်တော်ကြုံဘူးပါသည်အချို့ကရဲကိုစန့်ကျင်ဘက်လှုပ်ခဲ့လျင်မိမိတို့အားရန်ရှာလိမ့်မည်ဟုရပြင်ကြောက်တက်ကြ၍ရဲကဖြူစီလိုလျင်ဖြူသည်ဟုထွက်ဆိုခြင်းများကိုလည်းကြုံရဘူး၏အချို့သောအမှု၌ဤသက်သည်ထိုသက်သည်ကိုမယုံကြည်ထိုက်ကြောင်းကျွန်တော်ကရှောက်လဲ၍တရားသူကြီးကအဘယ်ကြောင့်မယုံကြည်ထိုက်သနည်းဟုပြန်မေးသည့်အခါအကြောင်းပြပဲမှဲ့၍ငြင်းငင်းခဲ့ရပူပါသည်ဤအမှု၌သက်သည်များနှင့်ပတ်သက်၍အပြစ်အနာရှာရန်မတတ်နိုင်တော့လဲကျွန်တော်ဤစိတ်ထိုင်၌တခုသောအချက်ကိုအထူးဖြင့်မကြည်မနှက်ဖြစ်မိပါသည်၎င်းအချက်မှာထိုအမှုကိုစုံစမ်းသောရာဇဝဲအုပ်သည်အလောင်းပြစ်ချထားသည်ဆိုသောရေရင်းပြတ်သို့သွားသောအခါ၌တရားခံပေါ့စိန်ကို၎င်းနှင့်အတူတဘာထဲခုံသွားသောအချက်ပင်ဖြစ်ပါသည်ရဲတို့ထုံးစံမှာအမှုနှင့်ပတ်သက်၍အရေးကြီးသောဝိထုပစ္စည်းတစ်ခုကိုရှာဖွေသည့်အခါဖြောင်းချက်ပေးသောတရားခံကိုတဘာတဲခေါ်သွားအမြင်ဖြစ်ပြီးဤအမှုတွင်ကတရားခံပေါ့စိန်ကိုတဘာတဲခေါ်မသွားဘဲရွာထဲ၌ထားခဲ့ရာတွင်စိတ်မချရသောကြောင့်ခေါ်မသွားခြင်းဖြစ်သည်ဟုဆို၏၎င်းအကြောင်းပြချက်ကိုကျွန်တော်မကြည်နိုင်နိုင်သည့်အပြင်မသိငါပွဲသောအချက်တစ်ခုကိုပင်စဉ်းစားမိ၏ရရင်ပြထဲ၌အလောင်းတွေ့ရသည်ဆိုခြင်းမှာတရားခံကဖြောင်းချက်ပေးသောကြောင့်ဟုတ်ပါလေ၏လို့စဉ်းစားစရာရှိသည်ရည်ရင်းပြတဲ့၌အလောင်းရှိသည်ဟုတရားခံကမပြောလျင်ရာဇဝဲအုပ်သည်မြည်သည့်နေဖြင့်ထိုအချင်းရကိုတီးရှိနိုင်သည်နည်းဟုလည်းစဉ်းစား၏ရည်ရင်းပြတ်မှရွာနှင့်နှမိုင်ခွဲခန့်ဝေးသည့်အဖြစ်ဒေါခေါင်ကောင်၌ရှိနေသောကြောင့်အမှုစုံစမ်းသောရာဇဝဲအုပ်သည်တရင်တစ်ခုခုမရဘဲ၎င်းရည်ရင်းပြတ်သို့အလိုလျောက်တွားရောက်ကြည့်ရှုဖို့ရာအလုံးဝင်ခဲလှသည်ဟုလည်းစဉ်းစားမိ၏အောင်ယုံ၌စစ်ဆေးရာတွင်တခြားသူတို့ကောင်းစွာဂရုမစိုက်ခဲ့သောစာရွက်တစ်ခုသည်ကကျွန်တော်ဖို့အလွန်ရေးကြီးသောအချက်တစ်ခုဖြစ်နေသည်ကိုတွေ့ရလေ၏၎င်းစာရွက်မှာအချားမဟုတ်ထိုအမှုကိုစစ်ဆေးသောရာဇဝဲအုပ်ကရေးဆွဲထားသည့်အမှုဖြစ်ပွားသောအရက်၏မြေပုံပင်ဖြစ်ပါသည်၎င်းမြေပုံတွင်အထက်ဖော်ပြခဲ့သောအချင်းအရာများအားလုံးဖော်ပြထားသည့်အပြင်မြောင်းမျက်နှာတွင်မူကားအရေးကြီးသောအချက်တစ်ခုကိုတွေ့ရ၏ဘိန်းရံများသည့်မြောင်းရက်သို့အတော်တန်ကွာလန်းသည့်တိုင်အောင်ဖော်ပြထား၍ခိုင်90ခန့်ရှိသည်မြေမာပိုင်းသို့ရောက်သောအခါဘိန်းရံမထင်မရှားဟုဆို၏၎င်းမြေခွက်ကိုကျော်လွန်သောအခါ၌ကလှည့်လန်းချောင်းကိုဆက်လက်ဖော်ပြထားပြန်ရာလဲလန်းသည့်ခီးတံဝေးသောအခါလက်ရဘက်သို့ရုတ်တရက်ချိုးပြီးလျင်ရေရင်းပြက်စီသို့တက်တက်ကြီးသွားသည်ကိုတွေ့ရပါသည်ထိုအချင်းရကိုမြင်သည့်နှင့်တပြိုင်နက်ကျွန်တော်၏စိတ်ထဲ၌ရေရင်းပြက်ထဲသို့လမ်းညွန်သောသူကတရားခံပေါ့စိန်မဟုတ်ဘိန်းရများကညွန်ပြခြင်းဖြစ်သည်ဟုစဉ်းစားမိ၏ဆိုလိုရင်းမှာတရားခံပေါ့စိန်ကညွန်ပြသဖြင့်ရေရင်းပြက်သို့ရဲရောက်ခြင်းမဟုတ်ဘိန်းရများကညွန်ပြသောကြောင့်ရောက်သွားခြင်းဖြစ်ရမည်ပေါ့စိန်ကဖြောင်းချက်ပေး၍ညွန်ပြပါသည်ဆိုခြင်းမှာရဲ၏စင်လုံးဖြစ်ရမည်ဟုကျွန်တော်စဉ်းစားမိ၏ဤနေရာတွင်ကျွန်တော်သည်မိမိကိုယ်ကိုဦးဆန့်ရှာလှုပ်၍အကယ်တန်တို့ဤအမှုကိုဦးဆန့်ရှာလိုက်ခဲ့လျင်ဤနေရာမျိုးတွင်ဘယ်ကဲ့သို့ပြုလိမ့်မည်နည်းဟုစဉ်းစားမိသည်ဦးဆန့်ရှာဆိုပါလျင်ဘိန်းရများကိုတွေ့သည်နှင့်တပြိုင်နက်ချက်ချင်းပူပူနွေ့နွေ့လိုက်လိမ့်မည်ဟုလည်းစဉ်းစားမိသည်ရာဇဝဲအုပ်ပြောသည့်အတိုင်းရွာထဲ၌တမနက်လုံးအချိန်ဖြုံးနေမည်မဟုတ်ဘဲနက်နက်အေးအာမှစောစောထား၍၎င်းနေရာသို့သွားကြည့်ရမည်အေကန်ဖြစ်ပါသည်ဦးဆန့်ရှာဆိုလျင်တောင်ဘက်လမ်းသို့လိုက်ပြီးနောက်လမ်းစကုံ၍နောက်ထပ်ကြီးရှုစရာမရှိခဲ့လျင်လဲဆိုသည်ကပြန်နိုင်မည်မဟုတ်မြေပေါ်၌လိမ့်ရမည်တောင်ဘက်၌မရှိခဲ့လျင်အရှင်းနှင့်အနောက်တို့မှလမ်းမရှိသောကြောင့်မြောက်ဘက်သို့အေကန်သွားရမည်ဟုစဉ်းစားပြီးလျင်မြောက်ဘက်မျက်နှာသို့လိုက်လိမ့်မည်အေကန်မုတ်ချဖြစ်ပါသည်ဦးဆန့်ရှာဖြစ်ခဲ့လျင်မြောက်ဘက်သို့လိုက်၍မြေမာသောနေရာသို့ရောက်ရတဲ့ဘိန်းရမထင်သောအခါလှည့်၍မပြန်သေးဘဲမြေမာသောကြောင့်ဘိန်းရမထင်သည်မြေပြော့သောနေရာတွင်ဘိန်းရထင်လိမ့်မည်ဟုစဉ်းစားပြီးလျင်ဆက်လက်လိုက်သွား၍မြေပွားသောနေရာသို့ရောက်သည့်နေ့တစ်ပြိုင်နက်ဘိန်းရများကိုတွေ့သောအခါဝမ်းမြဝမ်းသာဖြစ်သွားလိမ့်မည်ထိုမှတဖန်ဆက်လက်လိုက်သွားခဲ့လျင်ရေရင်းပြက်သို့ရောက်လိမ့်မည်ဟုစဉ်းစားမိသည်
ကျွန်တော်ဒီဥဆန်ရှားခဲ့တဲ့ကိုစဉ်းစားမိပြီလေထိုရာဇဝဲအုပ်မှာလည်းဘဲကြောင့်ထုံနေတူမစဉ်းစားမိပဲရှိရရန်နီစဉ်စစ်မှာထိုရာဇဝဲအုပ်သည်ဘေးလညောင်းတိုင်းလိုက်သား၍ရေရင်းပြက်ကိုတွေးရပြီးနောက်တေခံပေါက်ဆိုင်အပေါ်၌အမှုပတ်စေခြင်းကညံထွင်လိုက်ခြင်းမျှသာဖြစ်ရမည်ရာဇဝဲအုပ်သည်အလောင်းကိုတွေး၍ပေါက်ဆိုင်၏လဲခွက်အနီး၌မောင်မသည်အဝတ်များတွေးရသည်ကိုစဉ်းစားမိသည်နှင့်ပေါက်ဆိုင်အပေါ်၌အမှုပတ်အောင်ဆင်ရလျင်ယုတ်တိရှိရလိမ့်မည်ဟုအကြံရခြင်းဖြစ်လိမ့်မည်လက်တွန်းလဲအိမ်ကိုတရားခံကညွန်ပြ၍တွေ့ရသည်ဆိုခြင်းမှလည်းရဲဤစင်လုံးဝင်ဖြစ်နိုင်ပေသည်အလောင်းကိုတရားခံကညွန်ပြသဖြင့်တွေ့ရသည်ဟုဆင်ခြင်နိုင်သောရာဇဝဲအုပ်သည်လက်တွန်းလဲကိုတရားခံကညွန်ပြပါသည်ဟုရှေးနောက်ညီစေခြင်းကဆင်လိမ့်မည်သာဖြစ်၏တို့ဖြစ်၍ဘာသည်အလောင်းသည်အိမ်မှုတွင်အရေးကြီးသောတဲလွန်စားတစ်ခုဖြစ်သည်ထိုအလောင်းကိုရှေးဥစွာမြည်သူတွေ့သည်ဆိုသောအချက်ပေါ်တွင်မူတည်၍အမှုတစ်ခုလုံးမူတည်လျက်ရှိတော်သည်ကျွန်တော်ဒီ၎င်းလူသက်မှုကိုဤနည်းတိုင်းဆင်ခြင်စဉ်းစားမိသောအခါရှုပ်ထွေးသောအချက်မရှိဘဲအလွန်ရှင်းလင်းလျက်ရှိသည့်ဖြစ်သောကြောင့်တရားခွင်၌လျှောက်လဲမည်ဟုပြင်ဆင်ထားပါသည်ကျွန်တော်ဤတသက်တာတွင်လျှောက်လဲခဲ့သမျှသောအမှုပေါင်းတို့အနက်ဤလူသက်မှုကိုစိတ်ထဲတွင်မမေ့နိုင်အောင်ဆွေးမြဲလျက်ရှိပါသည်အမှုစစ်ဆေးသောနေ့၌ကျွန်တော်ဒီရုံးခန်းထဲသို့သွားသောအခါတရားခံပေါက်ဆိုင်မှညှိုးငင်သောမျက်နှာကလေးဖြင့်ကျွန်တော်အားလက်အုပ်ချီလျက်ရှိရာကျွန်တော်မှ၎င်းအားမေးမြန်းရန်ခိစားမရှိသောကြောင့်ဦးခေါင်းကိုသာညှိ့ပြ၍တရားခွင်သို့သွားပါသည်နှစ်ပေါင်း30ကျော်များကျွန်တော်ဆောင်ရွက်ခဲ့ပြသောအမှုများအနက်တွင်အေအမှုကဲ့သို့လူအလုံးထင်မှားသောအမှုမျိုးကိုဒီချိန်တစ်ခါမှမကြုံခဲ့ရဘူးပါတရားခံကဖြောင်းချက်ပေးသည်ဆို၏၎င်း၏ဖြောင်းချက်အတိုင်းအလောင်းနှင့်လဲကိုတူးဖို့ရရှိသည်ဆိုခြင်းကြောင့်မြည်သည့်အချက်တွေများစောတကားတက်ရန်မရှိတော့ပဲတရားခံ၏လယ်ပင်၌ကြိုးကွင်းစွဖို့မှတေချာသလောက်ရှိသည်ဟုလူတိုင်းကထင်ကြ၍တရားသူကြီးကအာယုံစီရင်ချက်အတိုင်းအတည်ပြု၍အယူခံကိုပယ်ချလိုက်မည်ဟုယူဆနေကြသည်ကျွန်တော်လျှောက်လဲရန်အချိန်ရောက်သောအခါဤအမှုတွင်တရားခံပေါက်ဆိုင်ကဖြောင်းချက်ပေးသည်ဆိုခြင်းမှယုံကြည်စရာမရှိကြောင်းအမှုကိုဆောင်တော့ရသောရာဇဝဲအုပ်သည်မြောက်ဖက်သို့သွားသောဘင်းချောင်းကိုလိုက်ပြီးနောက်ဘင်းချောင်းဆုံးသောအခါ၌ရွာသို့ပြန်၍အိပ်သည်ဆိုခြင်းမှလည်းဟုတ်မှန်နိုင်တော်လဲနောက်တနေ့နနံဆက်လက်၍စုံစမ်းသေးသည့်အကြောင်းကိုမဖော်ပြဘဲမြုပ်ထားခဲ့ကြောင်းအမှန်တိုင်းမှရာဇဝဲအုပ်သည်နောက်တနေ့စောစောသောရွာမှထသွား၍ဘင်းချောင်းဆုံးသောအခါနေရာမှမာချောသောမြေကိုကျော်လွန်၍လျှောက်သွားသောအခါဘင်းရများကိုတွေ့ရမည်ဖြစ်ကြောင်း၎င်းဘင်းရတိုင်ဆက်လက်၍လိုက်သွားသောအခါတွင်လက်ရဘက်သို့ချိုးသွားသောဘင်းချောင်းကိုတွေ့၍၎င်းတိုင်လိုက်သွားပြန်ရာရေရင်းပြက်ကိုတွေ့ရမည်ဖြစ်ကြောင်းရေရင်းပြက်ထဲတွင်ဂျိမ်းများနှင့်မှွေကြီးသည့်အခါဘာသည်လောင်းကိုတွေ့ရမည်ဖြစ်ကြောင်း၎င်းနောက်ရွာသို့ပြန်လာ၍တရားခံပေါက်ဆိုင်၏လဲခွက်ထဲတွင်ဝေစားများတွေ့သည်ဖြစ်သောကြောင့်ပေါက်ဆိုင်အပေါ်၌အမှုပတ်အောင်ဆင်းမေးခဲ့လျင်ယုတ်တိရှိလိမ့်မည်အကြောင်းကိုလည်းစဉ်းစားမိသည်ဖြစ်၍ထိုသူကိုဖမ်းမိလျင်တရားခံကိုယ်တိုင်ကဖြောင်းချက်ပေးလျဟန်စင်နာခြင်းများသာဖြစ်ကြောင်းအကယ်၍တရားခံကအလောင်းကိုမြည်သည့်နေရာ၌ဖွက်ထားပါသည်ဟုဖြောင်းချက်ပေးရမှန်ခဲ့လျင်တရားခံကိုထိုနေရာသို့တဘာတည်းခေါ်သွား၍ညွန်ပြစေရမည်ဖြစ်ရာယခုမှတရားခံကိုရွာထဲတွင်ထားခဲ့၍၎င်း၏စကားအရရှာဖွေကြမည်ဆို၍ရွာသားများကိုခေါ်သွားခြင်းမှာရာဇဝဲအုပ်၏မူမမှန်သောအပြုအမူကိုထင်ရှားစွာဖော်ပြလျက်ရှိကြောင်းရွာသားများ၏ရွှေတွင်ဖြောင်းချက်ပေးပါသည်ဆိုခြင်းမှာလည်းရွာသားဆိုသည်မှာမလိန်တပတ်နှင့်ဆွဲဆောင်နိုင်သည့်အပြင်ရဲအရာရှိများကဖြူစေလိုလျင်ဖြူပါသည်ဟုပြောတတ်ကြ၍မျက်နှာရလိုရသောသူများဖြစ်ကြောင်းရာဇဝဲအုပ်သည်ဘင်းချောင်းကိုလိုက်၍မြေမှတွေ့သည့်ဖြင့်ဘင်းချောင်းပြသွားသောအခါထိုနေ့အဖို့မိုးချုပ်သည့်ဖြင့်ပြန်လာခဲ့စေကမူနောက်တစ်နေ့တွင်ဆက်လက်၍မစုံစမ်းဘဲနေမည်သူမဟုတ်ကြောင်းအစရှိသည့်ဖြင့်လျှောက်လဲပြီးနောက်ကျွန်တော်သည်ရာဇဝဲအုပ်ရေးဆွဲထားသောမြေပုံကိုတရားသူကြီးအားထောက်ပြပါသည်တရားသူကြီးသည်မြေပုံကိုကြည့်ရှု၍ရေရင်းပြက်သို့သွားသောလှမ်းလမ်းချောင်းကိုတွေ့မြင်ရသောအခါကျွန်တော်၏လျှောက်လဲချက်ကိုနားဝင်သည့်လက္ခဏာရှိသည်၎င်းနောက်တရားသူကြီးသည်အစိုးရရှိနေကြီးဘက်သို့လှည့်၍ဘာပြောစရာရှိပါသလဲအစိုးရရှိနေကြီးကျွန်တော်ကတော့ဖြင့်ဦးသက်ထွန်းပြောတာသဘောကျနေပြီဒီအတိုင်းမှန်လိမ့်မယ်ထင်တယ်ဟုပြောသည်အစိုးရရှိနေကြီးကိုယ်တိုင်မှလည်းကျွန်တော်ပြောသောစကားများကိုနားဝင်သည့်လက္ခဏာရှိနေ၏တို့ရတွင်အစိုးရရှိနေ၏ဝတ္တရားတိုင်းတရားခံကရွာသားများရှိတွင်ဖြောင်းချက်ပေးသည်ဆိုသောအချက်ကိုတရားသူကြီးစဉ်းစားပါရန်လျှောက်လဲသေးသည်တရားသူကြီးမှမူကအယုံကြည်ရှိရန်မတူပါရွာသားများရှိတွင်နှုတ်ဖြင့်ဖြောင်းချက်ပေးပါသည်ဆိုသောများဖြင့်အခိုင်အမာပြု၍တရားခံတယောက်ကိုအပြစ်ပေးရန်ခရင်လိမ့်မည်ဟုတရားသူကြီးကပြောသည်ဤအမှု၌ရေရင်းပြက်သို့သွားသောဘင်းချောင်းရကြီးအထင်ရှားရှိနေခြင်းသည်အလွန်အရေးကြီးသည်ဟုပြော၍တရားသူကြီးသည်လက်ရည်တို့စရိတ်အားစီရင်ချက်ကိုပြောပေးလေတော်၏တရားခံလွတ်တော်မည်အကြောင်းကိုသိရှိရပြီးနောက်ကျွန်တော်သည်အခြားယုံတယုံတွင်အမှုလိုက်ရန်ရှိသေးသဖြင့်ရုံးကမှထွက်လာမည်ပြုရာတွင်တရားခံသည်ကျွန်တော်ကိုမြင်သည်ဖြင့်အမှုမပြီးသေးမီသူ့ကိုပြစ်ထားခဲ့ရသည်ဟုထင်မှတ်သည့်လက္ခဏာနှင့်ကျွန်တော်ကိုလှမ်းကြည့်ပါသည်ထိုအခါကျွန်တော်ကတရားခံစိတ်အေးစေခြင်းကမင်းလွတ်တော့မဟေးဟုပြောလိုက်သည်ဤတွင်တရားခံသည်ကျွန်တော်ပြောသောစကားကိုနားမလည်သောမျက်နှာထားဖြင့်ကျွန်တော်အားကြောင်တောင်ကြီးငေးကြည့်နေသည်ဖြင့်မင်းလွတ်လိုက်မယ်ကွာဟုထပ်ပြောပါသည်
တို့နေပင်တရားခဏ်ဒီကျွန်တော်၏စကားအသေးပဲကိုကောင်းစွာသဘောပေါက်လေတော်မသည်၎င်း၏မျက်လုံးများသည်ပြူးစီတဲ့ပြူးထွက်လာကပါဇက်ကြီးကိုဟားလျက်ကျုပ်လွတ်တယ်ကျုပ်လွတ်တယ်ကျုပ်လွတ်တယ်ဟုထက်ခါထက်ခါရေရွတ်ဝင်အလွန်အံ့ဩသောမျက်နှာနှင့်ကျွန်တော်အားငေးကြည့်နေရပါတော့သည်တရားခဏ်ပေါက်စိန်မှလွတ်နိုင်စရာမရှိဟုမှတ်ထင်နေခဲ့ရမှာလူသည်ဆိုသောကြောင့်အံ့ဩခြင်းဖြစ်လေသလားတို့ဒီမဟုတ်မြည်တော့အကြောင်းအရာကြောင့်ဤများလောက်အံ့ဩရလေတော်ဟုကျွန်တော်မစင်စားတတ်အောင်ရှိနေတော်သည်ကျွန်တော်မှတရားခံပေါ့ဆိုင်ဤအံ့ဩပုံမျက်နှာထားကိုပြန်လည်စင်စားမိသည့်အခါတိုင်းဘာသည်တည်ဆောင်းရသောအမှုတွင်ကျွန်တော်၏အမှုတွေပေါ့ဆိုင်မှာအပြစ်တကယ်ရှိမရှိကိုယနေ့တိုင်မဆုံးဖြတ်နိုင်အောင်ရှိနေပါတော်သည်ပေါ့ဆိုင်၌အပြစ်ရှိမရှိမှာကျွန်တော်၏စိတ်ထဲတွင်အမှန်မဆုံးဖြတ်နိုင်တော့လေအယူခံအောင်မြင်၏ပေါ့ဆိုင်လွတ်လာခဲ့ခြင်းမှာအမှန်ဖြစ်သည့်အပြင်ထို့သူလွတ်မြောက်ရခြင်းမှာလည်းဥဆန့်ရှားကိုဆရာတော်၏ကျွန်တော်စင်စားဆင်ခြင်မိသည့်အတွက်အမှန်ပင်ဖြစ်ပါသည်သွေးတောင်မဂ္ဂဇင်းအမှတ်39ဒီဇင်ဘာ1948